ညစ်တွေမှုကင်းတဲ့လွတ်လပ်တဲ့စိတ်မဖြစ်တော့ပါဘူး။ပေါင်းနေကြအာယုန်တွေနဲ့မပေါင်းမင်းအပြင်အာယုန်တွေနောက်ကိုမလိုက်တယ်လို့စိတ်ကပုံပေါ်ထားတဲ့ဘာပဲညာပဲအာယုန်တွေနောက်ကိုလည်းမလိုက်ပဲတကယ်ဖြစ်ပြီးပြတ်နေတဲ့ယုတ်တမနဲ့ဓမ္မတသက်အမြင်နဲ့သာလက်ရှိဖြစ်စဉ်စိတ်အပေါ်မှာအလိုက်တင်လေးတည်ထားနိုင်ရမှာပါ။ပေါင်းနေကြအပြည့်အာယုန်တွေနဲ့မပေါင်းတော့ပဲစိတ်ရဲ့အာယုန်ကိုစိတ်မှာပဲပြန်ထားမှာပါ။စိတ်ရဲ့အာယုန်ကိုအဲ့ဒီစိတ်မှာပဲပြန်မထားနိုင်သေးတဲ့ရွေအဲ့ဒီစိတ်ကိုနိုင်ရင်မရှိမှုချုပ်ပြားမှုအမှန်ကိုသိတဲ့ဉာဏ်မဖြစ်ပါဘူး။ပေါင်းနေကြအာယုန်တွေနဲ့သာပေါင်းကျင်နေတဲ့ညှိတွေ့မှုမကင်းပါဘူး။ခန္ဓာမှာတတိကတဲ့နေရာမှာပုံတထန်အနေနဲ့ယူကျော်တွေ့တာကောင်းကားချီလက်တွေအမြင်နဲ့တတိကရမှာမဟုတ်ပဲလောကမတိတဲ့ပဲဖောက်ပြန်ဖြစ်စီတဲ့ယုံနဲ့အာယုံကိုတိတက်ပြီးအစာထုတ်ချုပ်ပြောင်းနေတဲ့နန္ဓမတတ်တတ်အမြင်နဲ့တတိထားပါတယ်တတိထားနေတဲ့စိတ်ကိုတော့ပြန်တတိထားပါတယ်အာယုံအဖို့မရှားပါဘူးအာယုန်နောက်ကိုမလိုက်ရဘူးအာယုန်အဖို့မရှာပါဘူးစိတ်ရဲ့အာယုန်ကိုစိတ်မှာပဲပြန်ထားရတယ်အတ္တရဲ့အာယုန်ကိုအဲ့ဒီအတ္တမှာပဲပြန်ထားရပါတယ်အာယုန်အဖို့ရှာနေရင်အဲ့ဒီရှာနေတဲ့စိတ်ကိုအဲ့ဒီရှာတဲ့စိတ်မှာပဲပြန်အာယုန်ထားရပါတယ်ပြန်အာယုန်နေနောက်ကိုမလိုက်ရတယ်လို့စိတ်ကပုံပေါ်ထားတဲ့အာယုန်နေနောက်လည်းမလိုက်ရပါဘူးခန္ဓာမှာတတိကတဲ့နေရာမှာအယူကျော်တွေ့တာကောင်းခချေလဲပုံတည်းအနေနဲ့တနည်းရရမှာပုံပေါ်နေမယ်ညင်ရောက်နေမယ်ဆိုရင်အဲ့ဒီနေရာမှာသဘောဖြစ်သဘောပြန်အမြင်နဲ့မတွေ့သေးလို့ပါသဘောဖြစ်သဘောပြန်အမြင်နဲ့မကြည့်တတ်သေးလို့ပါလောကမတိတတ်ပဲဖောက်ပြန်ဖြစ်စီတဲ့ရုပ်မှမိပြီးတော့အာယုံကိုတိတက်ပြီးစာထုတ်ချုပ်ပြောင်းနေတဲ့နန္ဒမတသက်အနေနဲ့သာအကြောင်းတရားပန့်ပူမှုကြောင့်အခုမှဖြစ်ပြီးအပြီးပြတ်သွားတာပါအိမ်မွေးတဲ့သဘောအမြင်နဲ့ဖြစ်စေရုပ်နာပေါ်မှာတိမ်မွေးတဲ့သဘောအမြင်နဲ့ရက်ပြီးမရှိရမယ့်ပြတ်မှန်သေးတဲ့ဉာဏ်ဖြစ်ဖို့ဆိုတာအားဆိုင်မှုကလည်းတိမ်မွေးရပါတယ်အားဆိုင်မှုကျန်ရင်ကျန်တယ်လို့အာယုန်နောက်ကိုအရှိန်လွန်လွန်ပြီးလိုက်မိသွားမှာပါအားဆိုင်မှုများရင်များတယ်လို့အာယုန်ဘက်ကိုကျသွားမှာပါအာဆိုင်မှုလွန်ရင်လွန်တယ်လို့အာဆိုင်မှုများရင်များတယ်လို့ဖြစ်စေရုံနဲ့အပေါ်မှာသဘောအမြင်နဲ့မရှိရမယ့်ပြတ်မှန်သေးတဲ့ဉာဏ်ဥပုခဲရင်သွားမှာပါဖြစ်စေရုံနဲ့သဘောအပေါ်မှာသဘောအမြင်နဲ့ရက်ပြီးမရှိရမယ့်ပြတ်မှန်သေးတဲ့ဉာဏ်ဥပုဆိုတာအာဆိုင်မှုကတိမ်မွေးရပါတယ်လောကအမဆိုင်ဘူးလို့ဆိုလို့မရရင်တမယ်လေးပဲအာဆိုင်ရင်တသက်လေးဆိုင်တရပါတယ်လောကအမဆိုင်ဘူးဆိုရင်လည်းမောဟဖြစ်သွားမှာပါအဲ့နဲ့တွေ့ရမယ့်ကိစ္စမှာပစိမ့်နဲ့ပေါက်ချင်တဲ့လူမျိုးပဲကိလေသာရဲ့သဘောကအာနဲ့မန်နဲ့ပဲလှုပ်ချင်ပါတယ်အာရပါရပဲလှုပ်ချင်ပါတယ်ဒါကြတဲ့အာရပါရလောက်တာမမှန်
七岁的我面呢，先比没需要门片门地步，可以用大麻吧。阿塞姆阿德姆伊玛达，德姆的德波面马些比没需要门片门地的年无奈麻娃。阿塞姆阿坚一坚的啦，阿地里坚里巴里咩？苏塞姆面海面的啦，阿塞姆基因基的啦，德波面马没些奈诺贝，阿尤那古莱米多瓦里咩？阿塞姆阿些，罗因罗的啦，阿尤那古。来米多阿里阿用拍鼓加多阿巴里罗王阿们塞不所言勒毛哈皮尼玛吧罗王阿们比罗不所言勒毛哈皮尼玛比罗比罗阿里阿罗塞阿里扎比美အဲ့ဒီအဆိုင်မှုအဲ့ဒီပြုလုပ်မှုတော့စွန့်စင်နိုင်တဲ့ပြုလုပ်မှုမျိုးဖြစ်ရပါတယ်အပြင်အာယုန်နေနဲ့ပေါင်းရင်ပေါင်းတယ်လောက်အာယုန်နေနောက်ကိုလိုက်ရင်လိုက်တယ်လောက်ညှိတွင်မှုကင်းတဲ့စိတ်လွတ်လပ်တဲ့စိတ်မဖြစ်တော့ပါဘူးစိတ်ရဲ့အာယုံကိုစိတ်မှာပဲပြန်ထားရတယ်အတိရဲ့အာယုံကိုအဲ့ဒီအတိမှာပဲပြန်ထားရပါတယ်အာယုံအဖို့မရှာဘူးအဖြစ်မရှာပါဘူးဖြစ်စေစိတ်ရဲ့အာယုံကိုဖြစ်စေစိတ်မှာပဲပြန်ထားရပါတယ်ဖြစ်စေစိတ်ကိုစုပ်ကိုင်ပြီးတော့မှဖြစ်စေစိတ်အတွက်အာယုံရှာမှာမဟုတ်ပါဘူးဖြစ်စေစိတ်ရဲ့အာယုံအဲ့ဒီစိတ်မှာပဲပြန်ထားရတယ်။ဖြစ်စေအတိရဲ့အာယုံအဲ့ဒီအတိမှာပဲပြန်ထားရတယ်။အဲ့တော့မှသာဖြစ်စေစိတ်ကိုနိုင်ရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုတည်တဲ့ဉာဏ်ဖြစ်စေအတိကိုနိုင်ရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုတည်တဲ့ဉာဏ်ဖြစ်မှာပါ။ညတွင်မှုခင်းတဲ့ဗလာစိတ်လွတ်လပ်တဲ့စိတ်ဆိုတာစိတ်ရဲ့အာယုံကိုအဲ့ဒီစိတ်မှာပဲပြန်ထားမှအတိရဲ့အာယုံကိုအဲ့ဒီအတိမှာပဲပြန်ထားမှဖြစ်စေစိတ်ကိုနိုင်ရဲ့မရှိမှုအမှန်ကိုသိတဲ့ဉာဏ်ဖြစ်စေအတိကိုနိုင်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုသိတဲ့ဉာဏ်ဖြစ်မှသာညှိတွင်မှုကင်းတဲ့လွတ်လပ်တဲ့ဉာဏ်စိတ်ဖြစ်မှာပါအာယုံအဖို့ရှာနေတဲ့၍မလွတ်လပ်ပါဘူးပေါင်းနေကြအာယုန်တွေ ਨੇ ပေါင်းကျင်နေတဲ့ရွေးညှိတွင်မှုမကင်းပါဘူးတွေးနေကြအတိုင်းတွေးကြံခြင်းမှုတွေတည်နေကြအတိုင်းတည်ခြင်းနေမှုတွေနားထောင်နေကြအတိုင်းနားထောင်ခြင်းမှုတွေကြည်နေကြအတိုင်းကြည်ခြင်းနေမှုတွေကိုစွန့်အားပါတယ်ပြုလုပ်နေကြအတိုင်းပြုလုပ်ခြင်းနေတဲ့စိတ်အလေးအကျင့်တွေကိုစွန့်အားပါတယ်ပေါင်းနေကြအာယုန်တွေနဲ့ပေါင်းကျင်နေတဲ့စိတ်အလေးအကျင့်တွေကိုစွန့်အားပါတယ်အာယုန်အဖို့မရှာပါဘူးပြန်အာယုန်နေနောက်ကိုမလာရတယ်လို့စိတ်ကပုံပေါ်လာတဲ့အတွေးအာယုန်နေနောက်ကိုလည်းမလာရပါဘူးခန္ဓာမှာတတိကတဲ့နေရာမှာလောကမတိတတ်ပဲဖောက်ပြန်ဖြစ်စီတတ်တဲ့ရုပ်ပေါ်မှာမှီပြီးတော့အာယုန်ကိုတိတတ်ပြီးအစာထုတ်ချုပ်ပြောင်းနေတဲ့သ
တဘောဖြစ်တဘောပြန်တက်တက်အမြင်နဲ့သာတတိထားကြရပါတယ်ကောင်းထိတ်ကနေခြေပြားအထိဘဲအပြားတထောင်စာနေရာလေးတစ်ခုမှမငါယုံငါစိတ်အနေနဲ့ပုံတံတန်တစ်ခုအနေနဲ့အတီယူညှိတွဲခွင့်မပေးရပါဘူးအကျော်လေးတမောင်အကျော်လေးတမြင်အနေနဲ့တော့အတီယူညှိတွဲခွင့်မပေးရပါဘူးခန္ဓာကိုယ်တတိကတ်တဲ့နေရာမှာတနည်းအရာမှာပုံတံတန်တစ်ခုခုစိတ်ထဲမှာပုံပေါ်နေမယ်ဆိုရင်အဲ့ဒီနေရာမှာတဘောစိုက်တဲ့အမြင်နဲ့မကြည့်တတ်သေးလို့ပါပဲပုံတံတန်တစ်ခုခုအနေနဲ့မြင်နေမယ်ဆိုရင်တကယ်ဖြစ်ပြီးပြတ်နေတဲ့ရုပ်ဓမ္မနာမ်ဓမ္မအစစ်ကိုကြည့်တာမဟုတ်ပဲတကယ်မဟုတ်တဲ့စိတ်ကပုံဖော်ထားတဲ့ပြဉ္ညာအာယုံကိုကြည့်နေမိလို့ပါတကယ်ခန္ဓာအစစ်တကယ်သဘောခန္ဓာအစစ်ကပုံတံတန်တွေမရှိပါဘူးအယူကျော်သွေးသားကောင်းကားခြေလက်ပုံတံတန်တွေမရှိဘူးအမုံအမွားပုံတံတန်တော့မရှိပဲအရင်ငွေပုံတံတန်တော့မရှိပဲပူအေးလုံးငယ်မှာပြောယူစည်းပွဲစည်းတက်တဲ့ဓာတ်သဘောတက်တက်အနေနဲ့သာမတိတက်ပဲဖောက်ပြန်ဖြစ်စီတဲ့ရုပ်မှမိပြီးရောအာယုံကိုတိတက်တဲ့နံတဘောတက်တက်အနေနဲ့ဒီမာရင်ဖြစ်ပြီးဒီမာရင်ပြတ်နေတာပါအခုပဲပေါ်ပြီးအပြီးပြောက်သွားတာပါလောကမတိတက်ပဲဖောက်ပြန်ဖြစ်စီတဲ့ရုပ်ဓမ္မနဲ့အာယုံကိုတိတက်ပြီးစားထူးချုပ်ပြောင်းနေတဲ့နံတဘောတက်တက်မှာကိုနကိုအရှိယူထားတဲ့အမျိုးမျိုးသောပုံတံတန်တွေမရှိပါဘူး။ယောက်ျားမိန်းမပုံတံတန်တွေ၊ကောင်းချင်းဆိုးချင်းတွေအချိန်တွေနေရာတွေဘာမှမရှိပဲအတိတက်ပဲဖောက်ပြန်ဖြစ်စီတတ်တဲ့ရုပ်ဓမ္မနဲ့အာယုံကိုတိတက်ပြီးအစာထူးချုပ်ပြောင်းနေတဲ့နံတဘောတက်တက်အနေနဲ့သာဒီမာရင်ဖြစ်ပြီးဒီမာရင်ပြတ်တယ်ဆိုတဲ့တဘောအမြင်မှာရက်ပြီးမရှိအောင်မှန်ပြန်မှန်သိရပါတယ်တဘောအမြင်မှာရက်ပြီးမရှိအောင်မှန်ပြန်မှန်မသိနိုင်မင်းစိတ်ကပုံဖော်ထားတဲ့ပုံတံတန်အာယုံနောက်ပြဉ္ညာအာယုံနောက်ကိုလိုက်မိသွားတယ်အပြင်အာယုံနောက်ကိုလိုက်မိသွားတယ်ဆိုတာအာဆိုင်မှုအချိန်လွန်နေလို့ပါအဆိုင်မှုများနေလို့ပါအဆိုင်မှုကျန်ရင်ကျန်တယ်လို့အတိကျန်ပါတယ်အဆိုင်မှုများရင်များတယ်လို့အာယုံနောက်ကိုလိုက်မိပါတယ်ဖြစ်စေတဲ့ဘောအမြင်မှရက်ပြီးမရှိတော့မှပြတ်မှန်းတည်တဲ့ဉာဏ်ဖြစ်ဖို့အတွက်အဆိုင်မှုကိုအဆုံးထိလျှော့ပေးရပါတယ်လုံးဝအမဆိုင်ဘူးလို့ဆိုလို့မရအောင်တမယ်လေးပဲအားဆိုင်ရုံတက်တက်လေးငါမပါပဲအားဆိုင်တက်ရပါတယ်ပြုလို့ရုံတက်တက်လေးငါမပါပဲပြုလို့တက်ရပါတယ်အဲ့ဒီအားဆိုင်တက်စိတ်ကိုနိုင်ကလည်းအခုမှဖြစ်ပြီးအပြီးပြတ်တာပါပဲအဲ့ဒီအားဆိုင်တက်စိတ်ကိုနိုင်ကလည်းဒီမာရင်ဖြစ်ပြီးဒီမာရင်ပြတ်တာပါပဲအားဆိုင်မှုပြုလုပ်မှုအားဆိုင်တဲ့စိတ်ပြုလုပ်တဲ့စိတ်ကိုမြဲတယ်လို့အတည်ယူမိရင်လဲငါအနေနဲ့ပြုလုပ်မိရင်ငါအနေနဲ့အားဆိုင်မိရင်လဲအာယုံနောက်ကိုအချိန်လွန်ပြီးလိုက်သွားတတ်ပါတယ်
ားဆိုင်မှုချင်ရင်ချင်တလောက်အတိကျန်ပါတယ်အားဆိုင်မှုကိုတိမ်မွေးဖို့အားဆိုင်မှုကိုလျှော့ဖို့ဆိုတာပေါင်းနေကြအပြင်ဘက်ကအာယုန်တွေနဲ့မပေါင်းတယ်လို့စိတ်ကပုံဖော်ထားတဲ့အတွေးအာယုန်တွေနဲ့လည်းတွေးစရာအာယုန်တွေနဲ့လည်းမပေါင်းရပါဘူးခန္ဓာမှာပဲတတိကံဟာပါတယ်ခန္ဓာမှာဆိုတာမတိတက်ပဲဖောက်ပြန်ဖြစ်စီတဲ့ယုံနဲ့တိတက်ပြီးအစာထုတ်ချုပ်ပြောင်းနေတဲ့သဘောဖြစ်သဘောပြတ်မှာပဲတတိကံဟာပါတယ်တနည်းအားဖြင့်ပြောမယ်ဆိုရင်စိတ်ရဲ့အာယုံကိုဖြစ်စေစိတ်ရဲ့အာယုံကိုအဲ့ဒီစိတ်မှာပဲပြန်ထားရပါတယ်ဖြစ်စေအတ္တရဲ့အာယုံကိုအဲ့ဒီအတ္တမှာပဲပြန်ထားရပါတယ်ပေါင်းနေကြအစင်းတဲ့အနေရတာထိတွေ့စရာဘာပဲညာပဲတွေးတော့ချက်စီစရာအာယုန်တွေနဲ့ပေါင်းနေမယ်ဆိုရင်လွတ်လပ်တဲ့စိတ်ညှိတွင်မှုကင်းတဲ့စိတ်မဖြစ်တော့ပါဘူးကိုယ်စိတ်ကိုဘာကြောင့်မနိုင်လဲဆိုရင်ဘာပဲညာပဲအာယုန်တွေနဲ့ပေါင်းနေလို့ပါအပြင်အာယုန်တွေနောက်ကိုလိုက်နေလို့ပြင်းညက်အာယုန်တွေနဲ့ပေါင်းနေလို့ပါစိတ်ရဲ့အာယုန်ကိုစိတ်မှာပဲပြန်ထားရပါတယ်ဖြစ်စေစိတ်ရဲ့အာယုန်ကိုအဲ့ဒီစိတ်မှာပဲပြန်ထားရတယ်ဖြစ်စေအတ္တရဲ့အာယုန်ကိုအဲ့ဒီအတ္တမှာပဲပြန်ထားရပါတယ်ပေါင်းနေကြအာယုန်တွေနဲ့မပေါင်းမယ်ဖြစ်စေစိတ်ရဲ့အာယုန်ကအဲ့ဒီစိတ်မှာပဲပြန်ထားတော့မှဖြစ်စေစိတ်ကိုနိုင်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုတည်တဲ့ဉာဏ်ဖြစ်မှာပါဖြစ်စေအတိကိုနိုင်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုတည်တဲ့ဉာဏ်ဖြစ်ဖို့ဖြစ်စေအတိရဲ့အာယုန်ကအဲ့ဒီစိတ်မှာပဲပြန်ထားရတယ်ဖြစ်စေစိတ်ရဲ့အာယုန်ကအဲ့ဒီစိတ်မှာပဲပြန်ထားရပါတယ်ပြင်အာယုန်နေနောက်ကိုလိုက်နေလို့ဒါမရှိတော့ဘူးပြတ်သွားပြီဆိုတာပါလေရှာဖွေနေတယ်လို့ဖြစ်နေကြတာပါဖြစ်စေစိတ်ရဲ့အာယုန်ကိုအဲ့ဒီစိတ်မှာပဲပြန်ထားနိုင်ရင်ဖြစ်စေအတ္တရဲ့အာယုန်ကိုအဲ့ဒီအတ္တမှာပဲပြန်ထားနိုင်ရင်အဲ့ဒီစိတ်ကိုနိုင်အဲ့ဒီအတ္တကိုနိုင်ရဲ့အဲ့ဒီစိတ်ကိုနိုင်ကအဲ့ဒီအတ္တကိုနိုင်ကမရှိမှုချုပ်ပြမှုမှာပဲတရစက်အဆုံးတက်နေတယ်ဆိုတဲ့အမှန်ကိုသိတဲ့ဉာဏ်ဖြစ်လာပါလိမ့်မယ်အဲ့တော့မှသာညှိတွင်မှုကင်းနဲ့လွတ်လပ်တဲ့ဉာဏ်ဖြစ်မှာပါစုတ်ကိုင်းတဲ့အတိမဟုတ်ပဲစွန့်လွတ်တဲ့အတိပဲတရစက်ဖြစ်ခွင့်ပေးလာနိုင်မှာပါကိုယ်စိတ်ကိုမနိုင်ဘူးညှိတွင်မှုမကင်းဘူးဆိုတာပေါင်းနေကြအာယုန်တွေနဲ့ပေါင်းနေလို့အာယုန်အပေါ်ရှာနေလို့ပါပဲစိတ်ဆိုတာအာယုန်နဲ့ကင်းပြီးဖြစ်တဲ့စိတ်မရှိပါဘူးစိတ်ကိုစိတ်အတိုင်းထားလို့လည်းမရပါဘူးစိတ်ရဲ့အာယုန်ကိုဖြစ်စေစိတ်ရဲ့အာယုန်အဲ့ဒီစိတ်မှာပြန်ထားမှဖြစ်စေအတ္တရဲ့အာယုန်ကိုအဲ့ဒီအတ္တမှာပြန်ထားမှအဲ့ဒီစိတ်ကိုယ်နိုင်အဲ့ဒီအတ္တကိုယ်နိုင်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုသိတဲ့ဉာဏ်စိတ်ဖြစ်မှာပါစိတ်ကိုစိတ်တိုင်းထားရဆိုရင်ဉာဏ်စိတ်မဖြစ်ပါဘူးမောဟဖြစ်နေမှာပါစိတ်ကိုစိတ်တိုင်းထားရုံနဲ့ညှိတွင်မှုမကင်းပါဘူးဉာဏ်စိတ်မဖြစ်ပါဘူးအာယုန်နဲ့ကင်းပြီးဖြစ်တဲ့စိတ်ဆိုတာမရှိပါဘူးပေါင်းနေကြအာယုန်တွေနဲ့မပေါင်းမယ်အာယုန်အပေါ်မရှာရတယ်လို့တစ်ဖက်ကလည်းစိတ်ကိုစိတ်အတိုင်းထားလို့လည်းမရပါဘူး
ပေါင်းနေကြအာယုန်တွေနဲ့မပေါင်းတယ်လို့စိတ်ရဲ့အာယုန်ကိုစိတ်မှာပဲပြန်ထားပါတယ်အတိရဲ့အာယုန်ကိုအဲ့ဒီအတိမှာပဲပြန်ထားတယ်ဖြစ်စစ်စိတ်ရဲ့အာယုန်ကိုဖြစ်စစ်စိတ်မှာပဲပြန်ထားတော့ဘာအဖြေထွက်လဲဆိုရင်ဖြစ်စစ်စိတ်ရဲ့မရှိမှုချုပ်ပြောင်းမှုအဖြေထွက်ပါမယ်ဖြစ်စစ်အတိရဲ့အာယုန်ကိုအဲ့ဒီအတိမှာပဲပြန်ထားတော့ဘာအဖြေထွက်လဲဆိုရင်အဲ့ဒီအတိကိုယ်နိုင်ရဲ့ထက်မရှိမှုထက်ချုပ်ပြောင်းမှုအမှန်ကိုထက်တည်တဲ့ဉာဏ်အဖြေထွက်ပါမယ်စိတ်ရဲ့အာယုံကိုစိတ်မှပြန်မထားနိုင်မယ်စိတ်ကိုစိတ်အတိုင်းထားရဲဆိုပြီးလွတ်လာရင်အဲ့ဒီစိတ်ကိုနိုင်ရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုတည်တဲ့ဉာဏ်အဖြေထွက်မှာမဟုတ်ပါဘူးမောဟဖြစ်နေမှာပါမောဟဖြစ်เสียအာယုန်နဲ့ပေါင်းနေမောဟစိတ်ဖြစ်နေမှာပါဘာကြောင့်လဲဆိုရင်စိတ်ဆိုတာအာယုန်နဲ့ကင်းပြီးဖြစ်တဲ့စိတ်မရှိလို့ပါပဲအာယုန်နဲ့ကင်းပြီးစိတ်ဖြစ်တဲ့စိတ်မရှိဘူးဆိုပြီးတော့အာယုန်အဖို့ရှာနေပြန်ရင်လေအတားစိတ်တွေဖြစ်ပါလိမ့်မယ်။ပေါင်းနေကြအာယုန်တွေနဲ့ပေါင်းကျင်နေတယ်။တည်နေကြအာယုန်တွေကိုပဲတည်ကျင်နေတယ်။တွေးနေကြအတိုင်းတွေးမယ်။ကြည်နေကြအတိုင်းကြည်ကျင်နေ။နားထောင်နေကြအတိုင်းနားထောင်ကျင်နေဆိုတာ။ညှိတွေ့မှုမကင်းတဲ့မလွတ်လပ်တဲ့အစွဲစိတ်တွေပါ။ပေါင်းနေကြအစင်းတဲ့အနေရတာထိတွေ့စရာတွေးတော့ကြံစီစရာဘာပဲညာပဲအာယုန်နေနဲ့မပေါင်းတော့ပဲခန္ဓာမှာပဲတတိကတ်ထားပါတယ်ခန္ဓာမှာဆိုတာကောင်းတဲ့အမြင်နဲ့ပုံတဲ့အမြင်နဲ့တတိကံမှာမဟုတ်ပဲလောကမတိတက်ပဲဖောက်ပြန်ဖြစ်စီတဲ့ယုံမှမိပြီးအာယုံကိုတိတက်ပြီးအစာထုတ်ချုပ်ပြောင်းနေတဲ့နံတဘောတသက်အမြင်နဲ့တတိကံမှာပါအာဆိုင်မှုအဆုံးထိလျှော့ပြရပါတယ်အာဆိုင်မှုကတိမ်မွေးရင်တိမ်မွေးသလောက်တိမ်မွေးတဲ့တဘောအမြင်မှာရက်ပြီးမရှိရမှန်ပြက်မှန်တည်တဲ့ဉာဏ်ဖြစ်စေပါလိမ့်မယ်တိမ်မွေးတဲ့ဘောမမြင်ဘူးဆိုတာအားဆိုင်မှုမတိမ်မွေးလို့ပါတိမ်မွေးတဲ့ဘောအမြင်မှာမရက်နိုင်ဘူးဆိုတာအားဆိုင်မှုမတိမ်မွေးလို့ပါတဦးတယောက်အနေနဲ့ငါအနေနဲ့ပြုလုပ်နေမယ်ဆိုရင်အားဆိုင်မှုတွေကျန်းနေပါလိမ့်မယ်အဲဒါကြောင့်အားဆိုင်မှုတိမ်မွေးဖို့အတွက်တဦးတယောက်ပဲငါပဲဆိုတဲ့အယူအရင်စွန်ပြီးငါမဟုတ်တဲ့သဘောဖြစ်သဘောပြတ်တတ်အမြင်နဲ့မရှိရမှန်ပြတ်မှန်တည်တဲ့ဉာဏ်ဖြစ်ဖို့ဦးတည်ရပါတယ်စကလုံးနောက်တစ်မျိုးနဲ့ပြောရင်တော့ပေါင်းနေကြအစင်းတဲ့အနေရတာထိတွေ့စရာတွေးတော့ကြံစီစရာဘာပဲညာပဲအာယုန်တွေနဲ့မပေါင်းမယ်ဖြစ်စေစေရဲ့အာယုံကိုအဲ့ဒီစိတ်မှာပဲပြန်ထားပါတယ်ဖြစ်စေအတိရဲ့အာယုံကိုအဲ့ဒီအတိမှာပဲပြန်ထားပါတယ်စေရဲ့အာယုံကိုစိတ်မှာပဲပြန်ထားမှာအတိရဲ့အာယုံကိုအဲ့ဒီအတိမှာပဲပြန်ထားမှာဖြစ်စေစိတ်ကိုနိုင်ရဲ့ဖြစ်စေအတိကိုနိုင်ရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုတည်တဲ့ဉာဏ်စိမ့်ဖြစ်မှာပါမရှိမှုချုပ်ပြောင်းမှုအမှန်ကိုတည်တဲ့အတိကိုနိုင်ရဲ့အာယုံကိုလင်းအဲ့ဒီအတိမှာပဲပြန်ထားပါတယ်ထပ်ပေါ်တဲ့အတိကိုလင်းအဲ့ဒီအတိမှာပဲအာယုံထပ်ထားပါတယ်အတိတည်ခြင်းဉာဏ်ခြင်းဟောပါတရစက်ထက်စင်မီ
စိတ်ရဲ့အာယံကိုဖြစ်စေစိတ်ရဲ့အာယံကိုအဲ့ဒီစိတ်မှာပဲဖြစ်စေအတ္တရဲ့အာယံကိုအဲ့ဒီအတ္တမှာပဲပြန်ထားခြင်းအဖြစ်ဖြစ်စေစိတ်ကိုနိုင်ရဲ့မရှိဘူးချုပ်ပြမှုအမှန်ကိုသိရဲ့ဉာဏ်စိတ်ဖြစ်စေအတ္တကိုနိုင်ရဲ့မရှိဘူးချုပ်ပြမှုအမှန်ကိုသိတဲ့ဉာဏ်စိတ်ဖြစ်မှာပါအဲ့တော့မသာအာယုံအဖို့မရှာတော့ပဲစိတ်ရဲ့အာယုံကိုစိတ်မှာပဲပြန်ထားမသာညှိတွင်မှုကင်းတဲ့လွတ်လပ်တဲ့စိတ်ကိုနိုင်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုသိတဲ့ညှိတွင်မှုကင်းတဲ့လွတ်လပ်တဲ့ဉာဏ်အစစ်ဖြစ်တာပါပဲအာယုံတွေအဖို့ရှာနေမယ်ဆိုမလွတ်လပ်ပါဘူးအပြင်အာယုန်တွေနဲ့ပေါင်းနေမယ်ဆိုမလွတ်လပ်တလို့စိတ်ကပုံဖော်ထားတဲ့ပြည့်ညက်အာယုန်တွေနဲ့ပေါင်းနေရင်လည်းမလွတ်လပ်ပါဘူးဤတွင်မှုကင်းတစ်ထက်ကင်းမှုအစွဲရနေလွတ်လပ်တစ်ထက်လွတ်လပ်ဖို့ဆိုတာအတီးတီးချင်းညံ့ညံ့ချင်းဟောပါမချမ်းတရဆက်ထက်ဆက်မိတည့်ရဲ့အာယုံကအဲ့ဒီအတိမာပဲစိတ်ရဲ့အာယုံအဲ့ဒီစိတ်မာပဲအတိရဲ့အာယုံအဲ့ဒီအတိမာပဲပြန်ထားခြင်းအဖြစ်အဲ့ဒီစိတ်ကိုနိုင်အဲ့ဒီအတိကိုနိုင်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုအမှန်အတိုင်းသိခြင်းအဖြစ်စိတ်ကိုင်းတဲ့စိတ်ညှိတွေတဲ့စိတ်ကိုဖြစ်ခွင့်မပေးတော့ပဲဆုံးလွတ်တဲ့စိတ်ညစ်တွေမှုကင်းတဲ့စိတ်သာအတိယဆုံးတဲ့အတိဖြစ်တဲ့အထိညစ်တွေမှုကင်းသွားမှာအတိကိုနိုင်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုသိတဲ့ဉာဏ်ဦးတဲ့အထိအစွဲကင်းသွားမှာလွတ်လပ်သွားမှာညစ်တွေမှုကင်းသွားမှာပါနေကြပါစေညာစေပါတဲ့ညာတဲ့ပါနဲ့ညာနဲ့ပါရတာညာရတာဘလို့အထီးတွေ့ဘလို့တွေ့တော့ကြံစီစရာဆိုတဲ့အာယုန်တွေနဲ့ပေါင်းနေတဲ့၍ညစ်တွေမှုကင်းတဲ့လွတ်လပ်တဲ့စိတ်ဖြစ်ဖို့မလွယ်ပါဘူးတနည်းအားဖြင့်ပြောရင်ကိုယ်ပိုင်စိတ်မဖြစ်တော့ပါဘူးစိတ်ကိုနိုင်နေတဲ့စိတ်မဖြစ်တော့ပါဘူးညစ်တွေမှုကင်းတဲ့လွတ်လပ်တဲ့စိတ်ကိုနိုင်နေတဲ့စိတ်ဖြစ်ဖို့ဆိုတာပေါင်းနေကြအာယုန်တွေနဲ့မပေါင်းရဘူးအာယုန်အဖို့မရှာဘူးအာယုန်နေနောက်ကိုမလိုက်ရပါဘူးဖြစ်စေစိတ်ရဲ့အာယုန်ကိုအဲ့ဒီစိတ်မှာပဲပြန်ထားပါတယ်ဖြစ်စေအတ္တရဲ့အာယုန်ကိုအဲ့ဒီအတ္တမှာပဲပြန်ထားပါတယ်စိတ်ကိုစိတ်အတိုင်းပဲထားလို့လည်းမရပါဘူးအာယုန်နဲ့ကင်းပြီးဖြစ်တဲ့စိတ်ဆိုတာမရှိပါဘူးအာယုန်နဲ့ကင်းပြီးဖြစ်တဲ့စိတ်ဆိုတာမရှိတဲ့အတွက်ကြောင့်စိတ်ရဲ့အာယုန်ကိုအဲ့ဒီစိတ်မှာပဲပြန်ထားရတာပါအတိရဲ့အာယုန်ကိုအဲ့ဒီအတိမှာပဲပြန်ထားရတာပါအာယုန်အဖို့ရှာနေတယ်ဆိုတာအစွဲမကင်းလို့ပါစိတ်ရဲ့အာယုံကိုအဲ့ဒီစိတ်မှာပဲပြန်ထားရဲဆိုတာမသိလို့စိတ်ကိုတွေးအောင်ရှာနေကြတာပါရှာရင်ရှာတဲ့စိတ်ဖြစ်တာပါပဲသိရင်သိတဲ့စိတ်ဖြစ်တာပဲတွေးရင်တွေးတဲ့စိတ်ဖြစ်တာပါပဲစိတ်ကတစ်ချိန်မှာတစ်စိတ်ပဲဖြစ်ပြီးပြန်နိုင်ပါတယ်
တချိန်မှာတစ်စိတ်ပဲအစာထိုးပြီးချုပ်ပြောက်ပါရဲ့အာယုံနဲ့ကင်းပြီးစိတ်ဖြစ်တဲ့စိတ်စွာမရှိတဲ့အတွက်ကြောင့်စိတ်ရဲ့အာယုံကိုအဲ့ဒီစိတ်မှာပဲပြန်ထားပါရဲ့အတိရဲ့အာယုံကိုအဲ့ဒီအတိမှာပဲပြန်ထားမှဖြစ်စေစိတ်ကိုနိုင်ရဲ့မရှိမှုချုပ်ပြောက်မှုအမှန်ကိုသိတဲ့ဉာဏ်စိတ်ဖြစ်စေအတိကိုနိုင်ရဲ့မရှိမှုချုပ်ပြောက်မှုအမှန်ကိုသိတဲ့ဉာဏ်စိတ်ဖြစ်မှာပါအဲ့ဒီဉာဏ်စိတ်ကိုနိုင်ကလေတိမံကိုထက်သေးတဲ့အတိထက်ပေါ်တဲ့အချိန်မှာတိနေရတဲ့အတိထက်မရှိတော့ပြန်မအောင်မရှိရမှန်ပြန်မှန်တိတဲ့အတိကိုနိုင်ရဲ့အာယုံကိုလည်းအဲ့ဒီအတိမှာပဲပြန်ထားပါဗျဘယ်စိတ်ကိုမှဘယ်အတိကိုမှအတီးယူပြီးမရက်လာရပါဘူးအတိကပြုလုပ်ခဲ့တဲ့အထင်မှားနဲ့ညှိတွင်မှုတမှုရအကြောင်းအကြောင်းဖြစ်ရတဲ့တစ်ချိန်တစ်စိတ်အနေနဲ့တရဆက်အစာထိုးပြီးချုပ်ပြောင်းနေတဲ့တဘာဝအတိုင်းဖြစ်ပြီးပြတ်နေတဲ့သဘောမှာရက်တန့်သွားတယ်ဆိုတာမရှိပါဘူးခဏလေးအစာမထိုးဘဲရက်နေတယ်ဆိုတာမရှိပါဘူးရက်တန့်ခြင်းမရှိအောင်တရဆက်အစာထိုးပြီးချုပ်ပြောင်းနေတာပါအဲဒါကြောင့်ဘယ်အတိယောမှဘယ်စိတ်ကိုမှစုပ်ကံလိုက်ပြီးအတိယူလိုက်ပြီးမရက်လာရပါဘူဘယ်စိတ်ကမှဘယ်အတိအမှမြဲပြီးရှက်မနေပါဘူးအတိတ်ကအကြောင်းတရားမကုန်သေးတဲ့၍တစ်ချိန်တည်းသဘောအနေနဲ့တစ်ချိန်တစ်စိတ်အနေနဲ့ရက်တန့်ခြင်းမရှိအောင်တရဆက်အစာထိုးပြီးချုပ်ပြောင်းနေတာပါပဲရှိတော့တဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုံကိုတော့ပြန်အရှိယူပြီးပေါင်းမနေရပါဘူးမရှိတော့တဲ့ချုပ်ပြောက်သွားပြီးသားအတိအာယုံကိုတော့ပြန်အရှိယူပြီးပေါင်းမနေရပါဘူးမရှိတော့တဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုံတွေကိုပြန်အရှိယူပြီးပေါင်းနေမယ်ဆိုရင်လွတ်လပ်တဲ့စိတ်ညှိတွင်မှုကင်းတဲ့စိတ်မဖြစ်နိုင်တော့ပါဘူးမရှိရတဲ့ချုပ်ပြောက်သွားပြီးသားစိတ်တွေပေါ်မှာမရှိရမှန်ပြတ်မှန်တည်တဲ့အတိနဲ့ရှိနေသေးတဲ့ဆိုတဲ့အယူဆွန်ရပါတယ်မရှိရမှန်ပြတ်မှန်သိတဲ့အတိုင်းညှိတွင်မှုလည်းဖြတ်ရပါတယ်။ပြန်အရှိယူပြီးညှိတွင်မနေရပါဘူး။ပြန်အရှိယူပြီးမရှိရတဲ့စိတ်အာယုံတွေကိုပြန်အရှိယူပြီးပေါင်းမနေရပါဘူး။ဖြစ်စေစိတ်ရဲ့အာယုံကိုအဲ့ဒီစိတ်မှာပဲပြန်ထားရပါတယ်။ဖြစ်စေအတိရဲ့အာယုံကိုအဲ့ဒီအတိမှာပဲပြန်ထားနိုင်ရပါတယ်။ဖြစ်စေစိတ်ကိုနိုင်ရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုဖြစ်စေအတိကိုနိုင်ရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုသိတဲ့ဉာဏ်ဖြစ်ရပါတယ်အဲ့တော့မာတာညှိတွင်မှုကင်းတဲ့လွတ်လပ်တဲ့ဉာဏ်အစစ်ဖြစ်မှာပါ
နီးတွင်မှုကင်းနဲ့လွတ်လပ်တဲ့ဉာဏ်အစဖြစ်ဖို့ဟာပေါင်းနေကြအာယုန်တွေအပြင်ဘက်ကအာယုန်တွေနောက်မလာရတယ်လို့စိတ်ကပုံပေါ်ထားတဲ့ပြည့်ညက်အာယုန်တွေနဲ့လည်းမပေါင်းရပါဘူး阿塞姆阿松提舍比哦看那马呗不地得被旁边别西的肉呢地得被杀出秋标你的男的不得得安尼呢的看那马呗得地给他阿巴的看那苏拉阿高的看那马后呗得不看那吧不地得被旁边别西的肉呢တိတက်ပြီးအစာထိုးချုပ်ပြောင်းနေတဲ့နန္ဒမတက်တက်အနေနဲ့သာဒီမာရင်ဖြစ်ပြီးဒီမာရင်ပြတ်တဲ့သဘောဖြစ်သဘောပြတ်တက်တက်အမြင်နဲ့မရှိအောင်မပြတ်မဲ့တည်တဲ့ဉာဏ်ဖြစ်ရပါတယ်အာဆိုင်မှုတိမ်မွေးရင်တိမ်မွေးသလားတိမ်မွေးတဲ့သဘောအမြင်မှရက်ပြီးမရှိအောင်မပြတ်မဲ့တည်တဲ့ဉာဏ်ဟုတ်ပါပါအဆိုင်မှုကျန်းရင်ကျန်းသလားအတိကျန်းပါလိမ့်မယ်အာယုဏကိုလိုက်မိပါလိမ့်မယ်ပေါင်းနေကြအာယုန်နဲ့မပေါင်းရတယ်လို့မရှိတော့တဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုန်နဲ့တောင်အရှိယူပြီးပြန်မပေါင်းနေရပါဘူးစေရဲ့အာယုံကိုဖြစ်စေစေရဲ့အာယုံအဲ့ဒီစိတ်မှာပဲပြန်ထားရပါတယ်ဖြစ်စေအတိရဲ့အာယုံကိုအဲ့ဒီအတိမှာပဲပြန်ထားရပါတယအာယုံအပေါ်ရှာနေတဲ့၍ပေါင်းနေကြအာယုံနေတဲ့သာပေါင်းကျင်နေတဲ့၍ညှိတွင်မှုကင်းတဲ့လွတ်လပ်တဲ့စိတ်မဖြစ်တော့ပါဘူးမရှိရတဲ့ချုပ်ပြောက်သွားပြီးသားစိတ်တွေကိုအရှိပြန်ယူပြီးမရှိရတဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုံတွေကိုအရှိပြန်ယူပြီးပေါင်းနေရင်သာညှိတွင်မှုကင်းတဲ့လွတ်လပ်တဲ့ဉာဏ်မဖြစ်ပါဘူးညှိတွင်မှုကင်းတဲ့လွတ်လပ်တဲ့စိတ်မဖြစ်ပါဘူးစိတ်ကိုစိတ်အတိုင်းလဲထားလို့မရပါဘူးအာယုန်နဲ့ကင်းပြီဖြစ်တဲ့စိတ်မရှိပါဘူးအဲဒါကြောင့်ဖြစ်စေစိတ်ရဲ့အာယုန်အဲ့ဒီစိတ်မှာပဲပြန်ထားရတယ်ဖြစ်စေအတ္တရဲ့အာယုန်အဲ့ဒီအတ္တမှာပဲပြန်ထားရပါတယ်အဲ့လိုဖြစ်စေစိတ်ကိုနာရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုသိတဲ့ဉာဏ်ဖြစ်မှဖြစ်စေအတိကိုနာရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုသိတဲ့ဉာဏ်ဖြစ်မှသာညှိတွင်မှုကင်းတစ်ထက်ကင်းနဲ့လွတ်လပ်တစ်ထက်လွတ်လပ်တဲ့အတိကိုစွန့်နေအတိဖြစ်တဲ့အထိတည်နေတဲ့အတိကိုနာရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုတည်တဲ့ညံဥတဲ့အထီကိုအတိကိုစွန့်တဲ့အတိဖြစ်တဲ့အထီကိုဥတည်လာနိုင်ပါပါအဲ့တော့မှသာသမုဒယချုပ်လို့ဒုက္ခချုပ်တဲ့နိရောဓသုံးညာဆိုင်တဲ့လုံယူထားလို့လွတ်လပ်တာမဟုတ်ပဲတကယ်လွတ်မြောက်တဲ့ညံအစစ်ဖြစ်မှာပါဒီတွင်မှုကင်းနဲ့လွတ်လပ်တဲ့စိတ်တောင်မဖြစ်ဘူးဆိုရင်လွတ်မြောက်တဲ့ဉာဏ်မဖြစ်နိုင်ပါဘူး
စိတ်ကဘာကြောင့်မလွတ်လပ်လဲဆိုရင်ပေါင်းနေကြအာယုန်တွေနဲ့ပေါင်းနေလို့ပါအာယုန်အပေါ်ရှာနေလို့ပါပေါင်းနေကြအပြင်အာယုန်တွေနောက်ကိုမလာရတယ်လို့စိတ်ကပုံပေါ်လာတဲ့ပြင်းညက်အာယုန်တွေနဲ့လည်းမပေါင်းရပါဘူးဆုံးမရှိတော့တဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုံကိုတော့အရှိပြန်ယူပြီးပေါင်းနေရမှာမဟုတ်ပါဘူးမရှိတော့တဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုံကိုတော့အရှိယူပြီးပေါင်းနေရင်မလွတ်လပ်တော့ပါဘူးညှိတွေ့မှုမကင်းတော့ပါဘူးစေရအာယုံကိုစိတ်မှာပဲပြန်ထားပါတယ်ဖြစ်စေစေရအာယုံကိုဖြစ်စေစိတ်မှာပဲပြန်ထားမှအဲ့ဒီဖြစ်စေစိတ်ကိုနိုင်ရင်မရှိမှုချုပ်ပြောင်းမှုအမှန်ကိုဉာဏ်ဖြစ်မှာပါအဲ့ဒါကိုတည်တဲ့အတိတ်ကိုနိုင်ရဲ့အာယုံကိုလည်းအဲ့ဒီအတိတ်မှာပဲပြန်ထားပါတယ်အဲ့တော့မှသာအဲ့ဒီအတိတ်ကိုနိုင်ရဲ့ထပ်မရှိမှုထပ်ချုပ်ပြောင်းမှုအမှန်ကိုထပ်တည်တဲ့ဉာဏ်ထပ်ဖြစ်မှာပါညတွင်မူကင်းတထက်ကင်းလာမှာလွတ်လပ်တထက်လွတ်လပ်လာမှာပါအာဆိုင်မှုတွေကိုလျှော့တထက်လျှော့လာပြီနောက်ဆုံးအာဆိုင်မှုတို့တော့စွန့်နိုင်စေတဲ့အာဆိုင်မှုပြုလုပ်မှုတို့တော့စွန့်နိုင်စေတဲ့ပြုလုပ်မှုအတိယူတော့စွန့်နိုင်စေတဲ့အတိဖြစ်တဲ့ထိဥတည်ရမှာပါစွန့်စရာမလိုတော့တဲ့အထီးစွန့်နိုင်ရမှာပါစွန့်လွတ်နေတဲ့ပြုလုပ်မှုတော့စွန့်နိုင်နေပြုလုပ်မှုဖြစ်နိုင်ရမှာပါတရားထုတဲ့ယောဂီတော်တော်များများကပြင်းညက်အာယုံနဲ့မပေါင်းရမယ်တီးခဲ့ရင်တော့မရှိတော့တဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုံနဲ့ပြန်မပေါင်းရဘူးဆိုတာမတီးကြတာများပါတယ်မရှိတာပြတ်တာဟုတ်ပဲအရှိပြန်ယူပြီးတည်နေကြတာများပါတယ်တနည်းအားဖြင့်ပြောရင်မရှိတော့တဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုံတွေနဲ့တော့အရှိယူယူပြီးပြန်ပေါင်းနေကြတာများပါတယ်အဲ့ဒီအတွက်ကြောင့်လေလွတ်လပ်တဲ့ဉာဏ်မဖြစ်တော့ပါဘူးတကယ်တမ်းကမရှိတော့ဘူးပြတ်သွားပြီဆိုတာကြီးကပြန်ရှိနေတာမဟုတ်ပါဘူးမရှိတော့တဲ့ချုပ်ပြောက်သွားတဲ့စိတ်အာယုံကြီးကပြန်ရှိနေတာမဟုတ်ဘူးဖြစ်ပျက်ရဲ့အဓိကအနှစ်သာရဖြစ်ပျက်ရဲ့အတိတ်ပဲအစစ်ကတကယ်ဖြစ်နေတဲ့သဘောလေးမရှိတော့တာပြတ်သွားတာကိုသိခြင်းအဖြစ်အဲ့ဒီသဘောဆိုရင်အဲ့ဒီအဖြစ်ဆွဲကိုပြုတ်သွားစေရတာပါဆက်ကိုအနဲ့ပေါက်လိုက်တယ်လို့လေးပဲအဲ့လောက်ပဲပေါက်တာပါမရှိတော့တာပြတ်သွားတာကြီးကပြန်ရှိနေတာမဟုတ်ပါဘူးတုတ်တမတဲသွားမချင်းရှိနေတဲ့အလောင်းကောင်လိုမျိုးကြီးမရှိတော့ဘူးပြတ်သွားပြီဆိုတာပြန်ရှိနေတာမဟုတ်ပါဘူးဖြစ်တဲ့လောက်လေးပဲပြတ်တာပါတည်တဲ့လောက်လေးပဲမရှိတာပါရှိစိတ်မရှိတော့ဘူးဆိုတာနဲ့နောက်စိတ်ဖြစ်နေပါပြီရှိအသည့်မရှိတော့ဘူးဆိုတာနဲ့နောက်အသည့်ပေါ်နေပါပြီမရှိတော့တဲ့ရှိစိတ်ရဲ့မရှိတော့မှုကြီးကမြဲနေတာမဟုတ်ပါဘူးရှိစိတ်မရှိတော့ဘူးဆိုတာနဲ့နောက်စိတ်ကပေါ်ပြီးသားပါရှိအသည့်မရှိတော့ဘူးဆိုတာနဲ့နောက်အသည့်ဖြစ်နေပါပြီ
မရှိရတာပြက်တာကြီးကိုပြန်အရှိယူရမှာမဟုတ်ပါဘူးရှေးစိတ်မရှိတော့ဘူးလို့သိတာနဲ့သိတဲ့နောက်စိတ်ပေါ်နေပါပြီရှေးအသည့်မရှိတော့ဘူးလို့သိတာနဲ့သိတဲ့နောက်အသည့်ပေါ်နေပါပြီအဲ့ဒါကြောင့်မရှိရတဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုံကိုအရှိပြန်ယူပြီးပေါင်းနေရမှာလည်းမဟုတ်ပါဘူးမရှိရတဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုံကိုအရှိပြန်ယူပြီးပေါင်းနေရင်လည်းမလွတ်လပ်ပါဘူးညှိတွေ့မှုမကင်းပါဘူးမရှိတဲ့စိတ်အာယုံကိုအရှိပြန်ယူပြီးပေါင်းနေတဲ့လက်ရှိစိတ်ကညှိတွေ့မှုမကင်းမှုမလွတ်လပ်ပါဘူးတကယ်တမ်းသဘောကဖြစ်တဲ့လောက်လေးပဲပြတ်တာပါတည်တဲ့လောက်လေးပဲမရှိတာပါရှေးစိတ်မရှိဘူးဆိုတာနဲ့နောက်စိတ်ဖြစ်နေပါပြီရှေးသည်မရှိဘူးဆိုတာနဲ့နောက်အသည့်ပေါ်နေပါပြီမရှိတဲ့ရှေးစိတ်ကိုပဲအာယုံပြုပြီးတော့အရှိယူပြီးမရှိရတဲ့ရှေးစိတ်အာယုံနဲ့ပဲပေါင်းနေရမှာမဟုတ်ပါဘူးအဲ့ဒါဆိုရင်မရှိရတဲ့ရှေးစိတ်အာယုံကိုအရှိယူပြီးပေါင်းနေမယ်ဆိုရင်လက်ရှိစိတ်ကညှိတွေ့မှုမကင်းတော့ပါဘူးလက်ရှိအတ္တိကမလွတ်လပ်တော့ပါဘူးလက်ရှိဖြစ်စေစေရဲ့အာယုံကိုလက်ရှိစိတ်မှာပဲပြန်ထားနိုင်ရပါတယ်လက်ရှိအတ္တရဲ့အာယုံကိုလက်ရှိအတ္တမှာပဲပြန်ထားနိုင်ရပါတယ်အဲ့တော့မှသာလက်ရှိဖြစ်စေစိတ်ကို၌ရဲ့မရှိမှုချုပ်ပြမှုအမှန်ကိုလက်ရှိဖြစ်စေအတ္တကို၌ရဲ့မရှိမှုချုပ်ပြမှုအမှန်ကိုသိတဲ့ဉာဏ်တရစက်ဖြစ်နိုင်မှာပါမရှိရတဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုံကိုတော့အရှိပြန်ယူပြီးပေါင်းမနေပဲမရှိရမဲ့ပြတ်မဲ့တည်တဲ့အတိကိုနာရဲ့အာယုံကိုအဲ့ဒီအတိမှာပဲပြန်ထားပါတယ်အာဆိုင်မှုကိုရှော့ရပါတယ်စူးဆိုင်ပြီးလှုပ်လို့မရပါဘူးစူးဆိုင်ပြီးတည်လို့မရပါဘူးအားဆိုင်မှုကျန်ကျန်တဲ့လောက်အတိကျန်ပါလိမ့်မယ်လုံးဝအားမဆိုင်ဘူးလို့ဆိုလို့မရတော့တမယ်လေအားဆိုင်မှုကိုရှော့တစ်ထက်ရှော့လာမှာပါအဲ့ဒီအားဆိုင်နေတဲ့စိတ်ကိုနိုင်ကအခုမှဖြစ်ပြီးအပြီးပြတ်သွားတာပါအားဆိုင်နေတဲ့စိတ်ကိုနိုင်ကဒီမှရင်ဖြစ်ပြီးဒီမှရင်ပြတ်နေတာပါမဆုံးနိုင်အောင်ပြုလုပ်နေရမှာလည်းမဟုတ်ပြန်ပါဘူးပြုလို့မှုတော့စွန့်နိုင်တဲ့ပြုလို့မှုဖြစ်ရပါတယ်အတိယူတော့မဆုံးနိုင်အောင်တည်ရမှာမဟုတ်ပဲအတိယူတော့စွန့်နိုင်တဲ့အတိဖြစ်ရပါတယ်ပြုလို့မှုကိုစွန့်နိုင်တဲ့ပြုလို့မှုအတိကိုစွန့်နိုင်တဲ့အတိဖြစ်သွားရင်သမုဒယချုပ်လို့ဒုက္ခချုပ်တဲ့နိရောဓတုံညာဆိုင်တဲ့လမ်းဆုံးရောက်တာပါပဲတိမတရားတိမမှန်မယ်ဆိုပြီးမဆုံးနိုင်အောင်တိရမယ်ဆိုပြီးအတိအူတော့ပြန်မဆုံးကြရပါဘူးလုံမတရားလုံမမှန်နေဆိုပြီးမဆုံးနိုင်အောင်လုံရမယ်ဆိုပြီးလဲအလုတ်ကိုပြန်မဆွဲရပါဘူးမလုတ်ဘူးမတိဘူးဆိုရင်လဲမောဟဖြစ်သွားမှာပါပြုတော့ပြုလို့ရတယ်ပြုလို့မှုတော့စွန့်နိုင်စေတဲ့ပြုလို့မှုဖြစ်ရပါတယ်တိတော့တိရတယ်အမေအတိယူတော်စွန့်နိုင်စေတဲ့အတိဖြစ်ရပါတယ်။အတိယူတော်စွန့်နိုင်စေတဲ့အတိဖြစ်တဲ့သူဥတည်ရပါတယ်။ဘာမှမလုပ်တော့ပဲစိတ်စိတ်အတိုင်းထားလို့မရပါဘူး။အဲဒါဆိုမောဟဖြစ်မှာပါ။အာယုန်နဲ့ကင်းပြီးဖြစ်တဲ့စိတ်ဆိုတာမရှိပါဘူး။
အဲ့ဒီအတွက်ကြောင့်စိတ်ရဲ့အာရုံကိုစိတ်မှာပဲပြန်ထားပါတယ်။အတ္တရဲ့အာရုံကိုအဲ့ဒီအတ္တမှာပဲပြန်ထားပါတယ်။အတ္တကိုယ်နာရဲ့ဘာမှမဟုတ်တဲ့အမှန်ကိုသိတဲ့အတ္တအတ္တကိုယ်နာရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုသိတဲ့အတ္တညှိတွေ့မှုကင်းတဲ့လွတ်လပ်တဲ့ဉာဏ်ကိုသာအတ္တကိုဆွန့်တဲ့အတ္တဆုံးလွတ်တဲ့အတ္တကိုဒါတရဆက်ဖြစ်ခွင့်ပေးနိုင်ရမှာပါ။ဆုံးကိုင်းတဲ့အတ္တမဟုတ်ဘဲဆုံးလွတ်တဲ့အတ္တကိုဒါတရဆက်ဖြစ်ခွင့်ပေးရမှာပါ။ဆုံးလွတ်တဲ့အတ္တဆိုတာဘာကိုပြောတာလဲဆိုရင်စိတ်ကိုယ်နာရဲ့ဖြစ်စေစိတ်ကိုယ်နာရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုတည်တဲ့စိတ်ပါပဲအတ္တကိုယ်နာရဲ့ဖြစ်စေအတ္တကိုယ်နာရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုတည်တဲ့အတ္တပါပဲမရှိရတဲ့ချုပ်ပြောင်းသွားပြီးသားစိတ်အာယုံကိုအရှိယူပြီးပေါင်းနေရမှာတော့မဟုတ်ပဲစိတ်ကိုနိုင်တာမှဖြစ်စေစိတ်ကိုနိုင်တာမှထပ်မရှိမှန်းထပ်ချုပ်ပြောင်းမှန်းထပ်တည်ခြင်းအဖြစ်ညှိတွေ့မှုကင်းတဲ့ဆုံးလွတ်တဲ့အသည့်ဖြစ်ရမှာပါတိကိုအရှိယူတဲ့အတိမဖြစ်ရပါဘူးစိတ်ကိုအရှိယူတဲ့စိတ်မဖြစ်ရပါဘူးစိတ်ကိုနိုင်ရင်မရှိမှုချုပ်ပြောင်းမှုအမှန်ကိုသိတဲ့စိတ်ဖြစ်ရမှာအတိကိုနိုင်ရင်မရှိမှုချုပ်ပြောင်းမှုအမှန်ကိုသိတဲ့အတိဖြစ်ရမှာပါအတိကိုအရှိယူတဲ့အတိဆိုရင်စုတ်ကိုင်းတဲ့အတိပါအတိကိုနိုင်ရင်မရှိမှုချုပ်ပြောင်းမှုအမှန်ကိုသိတဲ့အတိကတော့ဆွန့်လွတ်တဲ့အတိပါမရှိရတဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုံကိုအရှိယူပြီးပေါင်းမှုမပြောနဲ့လက်ရှိဖြစ်ပေါ်နေတဲ့စိတ်ကိုနိုင်တာမှလက်ရှိဖြစ်စေစိတ်ကိုနိုင်တာမှစိတ်ကိုအရှိယူတဲ့စိတ်မဟုတ်ပဲစိတ်ကိုနိုင်ရဲ့မရှိမှုချုပ်ပြောက်မှုအမှန်ကိုသိတဲ့စိတ်ဖြစ်ရပါတယ်အတိကိုနိုင်ရဲ့မရှိမှုချုပ်ပြောက်မှုအမှန်ကိုသိတဲ့အတိဖြစ်ရပါတယ်အဲ့ဒါကိုဆုံးကိုင်းတဲ့အတိမဟုတ်ပဲဆွန့်လွတ်တဲ့အတိလို့ပြောတာပအဲ့တော့မသာညှိတွေ့မှုကင်းတဲ့လွတ်လပ်တဲ့စိတ်ကနေညံစိတ်ကနေလွမြောက်တဲ့ညံဖြစ်တဲ့အထိဥတည်နိုင်မှာပါအဲ့ဒီအချိန်မှာညှိတွေ့မှုကင်းတဲ့ညံဖြစ်ဖို့အတွက်ကိုတော့အစာရုံလေးစိုက်နေပေးရသေးပါတယ်အပီးတိုင်းလွမြောက်တဲ့ညံမဖြစ်သေးတဲ့ရွေးရတော့
အားစာရုံတသက်ဆိုင်ပေးရသေးပါတယ်။အားမဆိုင်တော့ဘူးဆိုရင်မောဟဖြစ်သွားမှာပါ။ဒါပေမဲ့အားဆိုင်မှုကိုမစုံနိုင်အောင်အားဆိုင်မယ်ဆိုပြီးမယူထားရပါဘူး။စွန့်စရာမလိုတော့တဲ့အထိစွန့်နိုင်မှုလိုပါတယ်။ပြုလုပ်မှုကိုစွန့်နိုင်စေတဲ့ပြုလုပ်မှုဖြစ်တဲ့အထိပြုလုပ်မှုကိုစွန့်နိုင်တဲ့ပြုလုပ်မှုဖြစ်ရပါတယ်။အဲ့လိုပဲမစုံနိုင်အောင်သိရမယ်လို့လည်းမယူထားရပါဘူး။အတိကိုစွန့်နိုင်တဲ့အတိဖြစ်တဲ့အထိဥတည်ရပါတယ်။အဲ့ဒီအခြေအနေမျိုးမှာအရှုဉာဏ်ဖြစ်ဖို့အတွက်အရှုခံရှာစရာမလိုတော့ပါဘူးအရှုဉာဏ်ကိုယ်၌ကအရှုခံပြန်ဖြစ်နေလို့ပါအတိတ်ချင်းဉာဏ်ဉာဏ်ချင်းကိုတရားဆက်ထက်ဆက်မီခိုင်နေမြဲတဲ့ရှိနေသေးတယ်ဆိုတဲ့အယူတရဆက်စွန့်နေတဲ့စွန့်လွတ်တဲ့အသည့်ပဲတရဆက်ဖြစ်ခွင့်ပြီးနိုင်တဲ့အသည့်ဥတည်ရပါတယ်အသည့်ကိုစုတ်ခိုင်းတဲ့အသည့်မဟုတ်ပဲအသည့်ကိုစွန့်တဲ့အသည့်ဖြစ်ရပါတယ်အသည့်ကိုစုတ်ခိုင်းတဲ့အသည့်ဆိုတာတည်နေရတာကိုရှိရလို့ယူပြီးတည်တာပါအသည့်ကိုစွန့်တဲ့အသည့်ကြတော့တည်နေတဲ့အတ္တကိုနိုင်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုတည်တဲ့ဉာဏ်ကိုပြောတာပါပေါင်းနေကြစင်တဲ့အနေရတာထိတွေ့စရာအပြင်ဘက်ကအာယုန်တွေနဲ့ဒါမှမဟုတ်စိတ်ကပုံမော်ထားတဲ့ပြင်းညက်အာယုန်တွေနဲ့ပေါင်းမယ်ဆိုရင်ဖြစ်တဲ့စိတ်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုသိတဲ့ဉာဏ်မဖြစ်တော့ပါဘူးဖြစ်တဲ့စိတ်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုသိတဲ့ဉာဏ်ဖြစ်တဲ့ဆိုရင်တော့မှမရှိရတဲ့ချုပ်ပြောင်းသွားပြီးသားစိတ်အာယုန်ကိုအရှိယူပြီးပေါင်းနေမယ်ဆိုရင်လက်ရှိစိတ်ကညှိတွေ့မှုမกินသေးပါဘူးမလွတ်လပ်သေးပါဘူးဒါမဲ့ပထမပိုင်းတော့နောက်စိတ်ဖြင့်ရှေ့စိတ်မရှိတော့နောက်ဒီပုံရှိသည့်မရှိတော့ဘူးဆိုတဲ့သဘောမျိုးနဲ့တော့သွားရတာပါပဲ။ဒါပေမဲ့အဲ့ဒီမှာလမ်းမဆုံးရပါဘူး။မရှိတော့တဲ့စိတ်အာရုံကိုအရှိပြန်ယူပြီးတည်တဲ့နေရာမှာတည်းလမ်းမဆုံးရပါဘူး။အကြောင်းလေဆိုရင်မရှိတော့ဘူးပြတ်သွားပြီဆိုတာကြီးကပြန်ရှိနေတာမဟုတ်ပါဘူးတကယ်ဖြစ်တဲ့သဘောလေးမရှိတော့တာပြတ်သွားတာကိုသိခြင်းအဖြစ်အဲ့ဒီသဘောဆိုရင်အဲ့ဒီအဖြစ်ဆွဲကိုစွန့်နိုင်ရမှာပါဖြစ်ပြတ်ဆိုတာနိုင်ရီတလုံးကြွယ်သွားတယ်လို့ပျက်စီးနေတဲ့နိုင်ရီအဖြစ်ပြန်ရှိနေတာမျိုးမဟုတ်ပါဘူးပျက်စီးသွားတဲ့သဘောအဖြစ်ပြန်ရှိနေတာမျိုးမဟုတ်ပါဘူးဖြစ်တဲ့သဘောလေးမရှိတော့တာကိုပြတ်တယ်ပြောတာပါဖြစ်တဲ့သဘောလေးမရှိတော့တာကိုပြတ်တယ်ပြောတာပြည့်စည်သွားတဲ့သဘောအနေနဲ့ပ
ပြန်ရှိမနေပါဘူး။ပြပြနာကိုလိုက်တယ်။ဘယ်တော့မှမဆုံးဘူးဆိုပြီးပြောကြတယ်။ဘာကြောင့်လဲဆိုရင်ပျက်စီးသွားတဲ့သဘောကိုပြန်အရှိယူနေလို့ပါပဲ။အဲဒါကြောင့်ပြက်တယ်ဆိုတာထက်စကားလုံးနောက်တစ်မျိုးပြောရင်တော့တကယ်ဖြစ်တဲ့သဘောလေးမရှိတော့တာကိုပြက်တယ်လို့ပြောတာပါတကယ်ဖြစ်တဲ့သဘောလေးချုပ်ပြောက်သွားတာတကယ်ဖြစ်တဲ့သဘောလေးမရှိတော့တာကိုပြက်တယ်လို့ပြောတာပါပျက်စီးသွားတဲ့သဘောကြီးပြန်မရှိနေပါဘူးရှိစိတ်မရှိရတာနဲ့နောက်စိတ်ဖြစ်နေပါပြီ။ရှိသည်မရှိရတာနဲ့နောက်သည်ပေါ်နေပါပြီ။မရှိရတဲ့ပြတ်တဲ့နေရာမှာရက်မနေပါဘူး။မရှိရတာပြတ်သွားတာကြီးကပြန်ရှိနေတာမဟုတ်ပါဘူး။ရှိတဲ့လောက်လေးပဲပြတ်တာပါ။တည်တဲ့လောက်ပဲမရှိတာပါ။ရှိတဘောမရှိတာနဲ့နောက်တဘောပေါ်နေပါပြီ။ရှိသည်မရှိတာနဲ့နောက်အသည်ဖြစ်နေပါပြီ။အဲဒါကြောင့်မရှိရတဲ့ပြတ်သွားတဲ့အာယုံကိုပြန်အရှိယူပြီးတော့ပေါင်းနေရမှာမဟုတ်ပါဘူး။မရှိရတဲ့ပြတ်သွားပြီးသားစိတ်အာယုံကိုပြန်အရှိယူပြောင်းနေမယ်ဆိုရင်လက်ရှိစိတ်ကညှိတွင်မှုမကင်းပါဘူးလက်ရှိအတ္တကမလွတ်လပ်တော့ပါဘူးလွတ်လပ်တဲ့စိတ်မဟုတ်ပါဘူးညှိတွင်မှုကင်းတဲ့စိတ်မဟုတ်ပါဘူးကြောင့်မရှိရတဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုံကိုတော့ပြန်အရှိယူပြီးပေါင်းနေရမှာတော့မဟုတ်ပင်ဖြစ်စေစိတ်ရဲ့အာယုံကိုအဲ့ဒီစိတ်မှာပဲပြန်ထားပါတယ်ဖြစ်စေအတ္တရဲ့အာယုံကိုအဲ့ဒီအတ္တမှာပဲပြန်ထားပါတယ်ဖြစ်စေစိတ်ကိုနိုင်ရဲ့မရှိမှုချုပ်ပြောက်မှုအမှန်ကိုတည်တဲ့စိတ်ဖြစ်ရတယ်ဖြစ်စေအတ္တကိုနိုင်ရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုတည်တဲ့အတ္တဖြစ်ရပါတယ်။စုတ်ကိုင်းတဲ့အတ္တမဟုတ်ပဲဆွန့်လွတ်တဲ့အတ္တဖြစ်ရပါတယ်။အတ္တကိုရှိရလို့ယူတဲ့အတ္တမဟုတ်ပဲအတ္တကိုနိုင်ရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုတည်တဲ့အတ္တဖြစ်ရတယ်။စိတ်ကိုရှိရလို့ယူတဲ့စိတ်မဟုတ်ပဲစိတ်ကိုနိုင်ရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုတည်တဲ့စိတ်ဖြစ်ရပါတယ်။စုတ်ကိုင်းတဲ့စိတ်မဟုတ်ပဲဆွန့်လွတ်တဲ့စိတ်ဒါဖြစ်ခွင့်ပေးရပါတယ်။စုတ်ကိုင်းတဲ့အတ္တမဟုတ်ပဲဆွန့်လွတ်တဲ့အတ္တဒါတရဆက်ဖြစ်ခွင့်ပေးရပါတယ်။အဲတော့မှသာပြုလုပ်မှုတော်ဆွန့်နိုင်တဲ့ပြုလုပ်မှုအတ္တတော်ဆွန့်နိုင်တဲ့အတ္တဖြစ်မှာပါ။သမှုရာချုပ်လို့ဒုက္ခချုပ်တဲ့နိရောဓတုံညာဆိုင်တဲ့အထိဝူတည်နိုင်မှာပါ။
အားဆိုင်မှုကိုလျှော့တချက်လျှော့လာပါတယ်။တိမ်မွေးတဲ့တိမ်မွေးတဲ့အတိမ်မွေးဆုံးပြစ်စုံပံမှာနောက်ဆုံးပေါ်တဲ့အတိမ်မွေးဆုံးအသည့်ကိုနိုင်ရဲ့မရှိမှုချုပ်ပြမှုအမှန်ကိုတီးတဲ့ညံဦးဖို့ဆိုတာအားဆိုင်မှုကိုလျှော့တချက်လျှော့လာပါတယ်။စိတ်တစ်စိတ်တည်းအတိတတိတည်းလို့ထင်ရပါမယ်မတူညီတဲ့အာယုံပေါင်းများစွာကိုတည်တက်တဲ့သဘောပေါက်များစွာတရဆက်အစာထိုးပြီးချုပ်ပြောက်သွားတယ်ဆိုတဲ့သဘောပေါက်များစွာအမြင်နဲ့ဉာဏ်နဲ့ခွဲပြီးကြည့်တတ်ရတယ်လို့နောက်ဆိတ်ဖြစ်ရင်ရှေ့ဆိတ်လုံးဝမရှိတော့နောက်တိပေါ်ရင်ရှေ့တိလုံးဝမရှိတော့ဆိုတာတဲ့ကျေစုပ်ပံမှာနောက်ဆုံးပေါ်တဲ့အတိတ်မွေးဆုံးအတိတ်ကိုနိုင်ရဲ့မရှိတော့မှုချုပ်ပြမှုအမှန်ကိုသိတဲ့ဉာဏ်ဥတဲ့အထည်ကိုဥတည်ရပါတယ်အဲ့တော့မှသာပြုလုပ်မှုကိုတောင်စွန့်နိုင်တဲ့ပြုလုပ်မှုအတိတ်ကိုတောင်စွန့်နိုင်တဲ့အတိတ်သမှုတရားချုပ်လို့ဒုက္ခချုပ်တဲ့နိရောဓသုံးညာစိုက်တဲ့အထိဥတည်နိုင်ပါပါအပြင်အာယုန်တွေစိတ်ကပုံပေါ်လာတဲ့ပြဉ္ညက်အာယုန်တွေကိုအရှိယူပြီးပေါင်းနေရမှာမဟုတ်တယ်လို့မရှိတော့တဲ့ချုပ်ပြောက်သွားပြီးသားစိတ်အာယုန်တွေကိုလည်းအရှိပြန်ယူပြီးပေါင်းမနေရပါဘူးနောက်ဆိတ်ဖြစ်တဲ့ဆိုတဲ့ကရှေးစိတ်မရှိတော့လို့သာနောက်ဆိတ်ဖြစ်တာပါနောက်တိပေါ်တယ်ဆိုတဲ့ကရှေးတိမရှိတော့လို့သာနောက်တိပေါ်တာပါတစ်ဖက်ကပြန်ပြောရင်လေရှေးစိတ်မရှိတော့ဘူးဆိုတာကြီးကပြန်ရှိမနေပါဘူးနောက်စိတ်ဖြစ်နေပါပြီရှေးအတိမရှိတော့ဘူးဆိုတာကြီးကလည်းပြန်ရှိမနေပါဘူးနောက်အတိဖြစ်နေပါပြီဖြစ်ပြီးပြတ်တယ်ဆိုတာပြက်သွားတာကြီးပြက်စီသွားတဲ့သဘောကြီးပြန်ရှိမနေပါဘူးဖြစ်ပြီးမရှိတော့ဘူးဆိုတာမရှိတော့တာကြီးပြန်ရှိမနေပါဘူးရှေးစိတ်မရှိတော့တာနဲ့နောက်စိတ်ကဖြစ်နေပါပြီရှေးအတိတ်မရှိတော့တာနဲ့နောက်အတိတ်ကပေါ်နေပါပြီမရှိတော့တာပြက်သွားတာကြီးကပြန်ရှိမနေပါဘူး။များသောအားဖြင့်မရှိတော့တာပြတ်သွားတာကြီးကိုပြန်အရှိယူပြီးတော့ပဲမရှိတော့တဲ့ပြတ်သွားတဲ့အာယုံနဲ့ပဲပြန်ပေါင်းနေတတ်ကြတာများပါတယ်။မရှိတော့တဲ့ပြတ်သွားတဲ့အာယုံနဲ့ပြန်ပေါင်းနေရင်လက်ရှိစိတ်ကညှိတွင်မှုမကင်းတော့ဘူး။လက်ရှိအတ္တကိုနိုင်ကိုတော့ရှိရလို့ယူတဲ့အယူနဲ့ပြန်ညှိတွင်နေမှာပါမရှိတော့မှပြတ်မှန်းတည်တဲ့အတ္တကတော့ရှိနေသေးတယ်ဆိုတဲ့အယူနဲ့ပြန်ညှိနေမှာပါ
လက်ရှိဖြစ်စေစေရဲ့အာရုံကိုလက်ရှိစိတ်မှာပဲပြန်ထားရတယ်လက်ရှိဖြစ်စေအတိရဲ့အာရုံကိုအဲ့ဒီအတိမှာပဲပြန်ထားပြီးလက်ရှိအတိလက်ရှိစိတ်ကိုနိုင်ရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုအတိတိကြီးညဉ့်ညံ့ခြင်းဟောတရဆက်ထက်စစ်မိတိခြင်းအဖြစ်ခိုင်နေမြဲတယ်ရှိနေသေးတယ်ဆိုတဲ့အယူအတိကိုအရှိယူတဲ့အတိမဟုတ်ပဲအတိကိုအရှိယူမှုဆွန့်လွတ်တဲ့အတိဖြစ်ရပါတယ်အတိကိုနိုင်ရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုသိတဲ့အတိကိုအရှိယူပြီးသိတဲ့အတိမဟုတ်ပဲအတိရဲ့မရှိမှုချုပ်ပြောင်းမှုအမှန်ကိုသိတဲ့အတိရာဖြစ်ခွင့်ပေးရပါတယ်စုတ်ခိုင်းတဲ့အတိမဟုတ်ပဲစွန့်လွတ်တဲ့အတိကိုသာတရဆက်ဖြစ်ခွင့်ပေးရပါတယ်အဲ့တော့မှသာစွန့်စရာမလိုတော့တဲ့အတိစွန့်နိုင်တဲ့ပြုလုပ်မှုတော့စွန့်နိုင်တဲ့ပြုလုပ်မှုအတိကိုတော့စွန့်နိုင်တဲ့အတိသမုဒယချုပ်လို့ဒုက္ခချုပ်တဲ့နိရောဓတုံညာဆိုင်တဲ့အတိလူရင်းရောက်တဲ့ဉာဏ်ဦးတည်နိုင်ပါပါညှိတွင်မှုကင်းရာလွတ်လပ်ရာကနေလွမြောက်တဲ့ဉာဏ်အထိဖြစ်လာမှာပါ အချိန်ပြည့်ပါပြီကုသိုလ်ကောင်းမှုအဆူဆူအများဝေပါမယ်။ဒီနေ့အတွက်အားလုံးဆုံးအလှရှင်အားဦးမျိုးပိုင်ဦးမင်္ဂလာရက်မှ28နှစ်ပြည့်ဝိနေအလှဖြစ်ပါတယ်။နေ့စဉ်အလှရှင်အားဦးအောင်ကျော်ဦးတော်မမို့အားလာဆန်စည်းကမ်းမှဖြစ်ပါတယ်။ယနေ့ပြောရအလူရှင်ဟာမဟာပုံညာကာရီကြောင့်မဆရာကြီးတော်မာလာကြီးဖြစ်ပါတယ်ကျွန်ုပ်တို့သည်တခုတည်သောချမ်းသာအစစ်ဖြစ်သောနိဗ္ဗာန်ချမ်းသာအတွက်ရည်စူး၍ယခုချိန်တည်ပြုလုပ်ခဲ့သမျှဒါနာကုသိုလ်စောင့်တည်ခဲ့သမျှသီလကုသိုလ်ပွားများအားထုတ်ခဲ့သမျှသမထဝိပဿနာကုသိုလ်ဤကုသိုလ်ကောင်းမှုအားလုံးတို့၏အဖို့ပါကကိုယနေ့အာယုံဆုံးအလူရှင်ဖြစ်သောဦးမျိုးပိုင်ဦးနှင့်ပတ္တသမျှအားလုံးနေဆုံးအလူရှင်များဖြစ်ကြသောဦးအောင်ကျော်ဦးဒေါ်မိုးမိုးအောင်မိသားစုနှင့်ဘတ်တတမြအားလုံးညနေဖြိုရေအလူရှင်ဖြစ်သောဆရာကြီးတော်မာလာရည်နှင့်ဘတ်တတမြအားလုံးလိုင်ကော်မျိုးပစ္စည်းမာယုံကြောင့်နှင့်ပတ္တတမြအာလုံးနှင့်တကွ32ဂုံသာအာလုံးတို့အားအမြပေးဝေပါကုန်၏ကျွန်ုပ်တို့နှင့်ထတုထမြာရရှိ၍ဝမ်းမြောက်ဝမ်းသာဒါရုခေါ်ဆိုနိုင်ကြပါစေကုသို